Hello မင်္ဂလာပါ New Channel Guide Stock Season နဲ့ချစ်စွာလိုက်ပါတယ်ကျွန်တော်နာမည်ကတော့အောင်သူပါကျွန်တော်ဒီတစ်ပတ်မှာပြောပြပေးမယ့်အကြောင်းအရာတော့ဘာလဲဆိုရင်ထားကြကြရန်ဖြစ်ကြမယ်ဆိုရဲ topic လေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဘာလဲဆိုတော့ဒီ topic လေးနဲ့ပတ်သက်ပြီးကျွန်တော်ပြောရမယ်ဆိုရင်ပေါ့နော်ဒီစုံတွဲကြီးမှာအများအားဖြင့်ရန်တော့ဖြစ်မှာတော့ဟာရန်ဖြစ်တယ်ဆိုတာသဘောထားကွဲလွဲတာရှိမယ်သဘောထားမတူညီမတိုက်ဆိုင်တဲ့အခါကျရင်ရန်တော့ဖြစ်မှာပဲဒါပေမဲ့ရန်ဖြစ်တဲ့အခါကျရင်အထာမကျဘူးပြီးတော့ဘယ်လိုပြောရမလဲမမယူတော့အတင်မလားဟိုအရန်တောဆန်တဲ့ရန်ဖြစ်တဲ့ပုံစံမျိုးတွေရှိရပါဆိုတော့အဲ့ဒီဥစ္စာတွေကိုအဲ့ကွက်လေးကိုပြောင်းပြီးတော့အထာကျကျလိုရန်ဖြစ်မယ်ဆိုတော့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ထာကျကျရန်ဖြစ်မယ်ဆိုရင်ခေါင်းစရာမှာကျွန်တော်ခုရုပ်နေနဲ့ထုတ်ထားတာ၅ချက်ရှိပါတယ်ကျွန်တော်ပထမဆုံးအချက်နေနဲ့ပြောမယ်ဆိုရင်နေရာပါ place ကအရန်ကြီးကြည့်ပါတယ်အဲ့ဒီဇုံတွဲပေါ့ခွာနေဒီ place တွေကဒီ public အရန်စံတဲ့နေရာမျိုးမှာရန်ဖြစ်တာလေအရန်အဲရှော့ဖို့ကောင်းပါတယ်အဲရှက်ဖို့ကောင်းမယ်ဆိုရင်ဒီလိုမျိုးသိရမလားအဲကိုကောင်မနေနဲ့ကိုကောင်လေးနဲ့ပဲဒီလိုမျိုးပေါ့လေရန်ဖြစ်တဲ့အခါကျရင်ဟောတို့ဥမာမုံစားရယ်အဲမုံစားရယ်ဆိုဥမာထောက် YKK ဝဲပြီးချီတီပေါ့ပြီးတော့ခုစိုင်ဒီဇိုင်းထဲမှာထိုင်နေပေါ့ခွာမုံစားနေတယ်သူပြရတယ်လူတွေအများကြီးရှိတယ်ခွာအဲ့မှာထိုင်ပြီးရန်ဖြစ်နေတယ်ဆိုရင်ဘယ်လောက်ထိအောင်ရှက်ဖို့ကောင်းလဲဘယ်လောက်ထိမျက်နှာပူကြကောင်းလဲသိရမလားဒါတော့မဖြစ်ပြန်ပါဘူးဒီလိုမျိုးရန်ဖြစ်နေတယ်ဆိုရင် private ရန်ဖြစ်ပါကိုကကိုဘသူရှိမှရန်ဖြစ်တာမျိုးမဟုတ်ပဲနဲ့ဥမာမကောက်ဥမာပြည်အနှောက်ထဲခွာဖြစ်စမ်းရန်ကြိုက်သလောက်ဖြစ်တော့ထားကြပြောရရစဒီလိုအပြင်မှာသွားပြီးရံဖြစ်နေခါကျသွားသူ့ရောဘာရည်လဲဆိုပြီးတော့တည့်ရမလားအရန်ဘယ်လိုအထင်သေးခံရပါလဲထားကြဖို့နေရာကျွေးပြီးတော့ရံဖြစ်ကြဆိုအဲ့လေ Okay ကျွန်တော်နံပါတ်2အချက်ကိုသွားအောင်နံပါတ်2ချက်ကဘာဖြစ်မလဲဆိုတော့ social media social media ဆိုတော့အတွဲတော်များများရံဖြစ်ပြီဆိုရင်ဘာလဲဆိုတော့ social media မှာ status တွေပြင်နေပါတော့ तू ကဘလိုလုံးလိုက်လို့ငါကဘလိုဖြစ်သွားတာနေရာမှာဘလိုတွေဘလိုဘယ်အကွက်တွေကဘလိုဖြစ်ညာဟောတည့်ရလားအာအရန်ဘယ်ပြောရမလဲပြောရပါလေအလိုမျိုးအဲ့လို social media မှာရန်ဖြစ်လိုက်လို့အောက်မှာ comment ဝင်ပေးစေတင်တာလားသူများကိုသိစေချင်တာလားဒါတော့ဒီလိုရန်ဖြစ်နေကြပါပြီပေါ့အောက်ကနေ fighting လို့မှတ်ပါတော့အဲ့လိုလေဒါဘာရန်ဟွာရန်ဖြစ်တယ်ဆိုတော့ဖြစ်တယ်ကွာဖြစ်ကြတဲ့လောက်ဖြစ်လို့ရတယ်ကိုကကိုနှစ်ယောက်တည်းဖြစ်ကွာနှစ်ကိုဂျာထဲမှာဖြစ်ကြပါဒါပေမဲ့ social media မှာအဲ့လိုမျိုးတက်ပြီးတော့ရန်ဖြစ်တာမျိုးကတော့ကျွန်တော်အမြင်နဲ့မသိတော့ဘူးလို့ထင်ပါတယ်ရန်ဖြစ်တာကဘာဘယ်လိုဖြစ်နိုင်လဲဆိုတော့အတူတော့မတည့်ဘူးဟိုဝင်ပြီးတော့စနိုက်လိုက်မှာစနိုက်ကျော်ရဲ့လူတွေပဲရှိရဲ့နောက်ဒီကြကူလီတွေရှိရဲ့သူတို့အခွင့်အရေးအများကြီးဖြစ်သွားပါလိမ့်မယ်ဒီ opportunity ဆိုသူတို့ပေးလို့လုံးဝမဖြစ်ပါဘူးဆိုတော့ social media မှာဘယ်တော့မှတက်ပြီးတော့အဲစည်းရစင်တယ်လို့ရန်ဖြစ်တာမျိုးမလုပ်စေချင်ပါဘူးဒါရေကထားမကြပါဘူးဟုတ်ကဲ့အဲ့ဒါဆိုကျွန်တော်နံပါတ်3ချက်ကိုသွားနံပါတ်3ချက်ရန်ဖြစ်ရင်လူတွေကအတွဲရောနော်အခုမှသိချင်လို့တွဲနေကြတာမဟုတ်လားလက်ပါလာတော့မကောင်းပါဘူးလက်ပါကြရပြကျွန်တော်မြင်ဘူးရတော်တော်တချို့အတွဲဆိုရင်တချို့တယောက်ရိုက်တယ်ဟုတ်ကွာချစ်လို့ရိုက်တယ်ဆိုတာသိလားတချို့ကကြောက်အဲ့လိုမဟုတ်ဘူးဒုံလုံးကျွန်းကျွန်းသိရမလားလက်ပါတာမျိုးတွေဒါမျိုးတွေဘယ်လိုသိမှာပါ public မှာဖြစ်ရပါရိုက်ထည့်လိုက်တာပေါ့ဆိုတာအရင်လွန်ပါလေလွန်ကျွန်းကြီးပေါ့နော်အဲ့လိုရံပြစ်တာမျိုးမကောင်းပါဘူးဒီလက်ပါဆိုရင်ဘာဖြစ်တယောက်ရဲ့နောက်တခြားလူတယောက်ရဲ့စိတ်ထဲမှာဘယ်လိုခံစားရမလဲငါတချို့သူ့ကိုဂျိုးရိုက်လိုက်တော့သူစိတ်တော့မဘလို့ခံစားရမလဲဒါကိုကိုချင်းစာပြီးတွေးကြည့်ပါကိုကသူ့ကိုနားမလည်ပေးနိုင်မင်းနဲ့ကိုကသူ့ကိုချစ်တယ်ဆိုတာဒါကတကူအောင်စံတဲ့အမျိုးဖြစ်သွားလိမ့်မယ်ဆိုတော့ကိုကသူ့ကိုရိုက်လိုက်လို့သူ့စီမှာဘလို့မျိုးအချိုးတန်းမှုရှိပါမလဲ तू ကဘလို့မျိုးခံစားသွားမလဲဒါမျိုးတွေကိုသူ့ဘက်ကိုဖြည့်သွေးပေးနိုင်မှာကိုကလောက်တာမျိုးကောင်းတယ်ပေါ့နော်ဆိုတော့ဒီလက်ပါမျိုးတွေကကျွန်တော်အမြင်နဲ့ပြောမယ်ဆိုရင်လုံးဝမလုံးသင့်ပါဘူးဆိုတော့နောက်နံပါတ်၄ချက်ရံဖြစ်ပြီးရခါကျရင်ဘာလဲဆိုတော့လိုက်ကြွားတာဟုတ်ပါအဲ့တော့ကြွားတာမို့ तू ကရှင်းဖွင့်တာပေါ့ရှင်းပွင့်လေကွာဒီဘယ်လိုပြောရမလဲကိုနဲ့အရင်ချင်းကြီးရဲ့လူမျိုးလောက်ပဲကွာဒီလားတယောက်နှစ်ယောက်လောက်ပဲဥမာကိုရဲ့ best friend လောက်ပဲပြောပြကွာငါတို့ဒီလိုလိုဖြစ်နေရဒီလိုလိုအဲ့ဘယ်လိုလုပ်ရမလဲပါညာဒါအဲ့လိုပြောရဆိုရင်တော့မှဒါကိုယ့်အကူဖြည့်ရှင်းတာဆိုတာမရှိလို့သူများစီကအကူညီလိုက်တောင်းနေရလိုမျိုးဖြစ်နေရကွာဒါကိုအတုံးပကြောက်ညံ့နေဆိုတာလိုက်ပြောနေပဲအဲ့ဒါဒီ best friend ကိုပြောတာရှင်းပွင့်လေဆိုတာဒါလက်ခံလို့ရပါသေးတယ်လက်ခံလို့ပြရပါလဲဆိုတော့ဆွေမျိုးကိုလိုက်ပြောတာပါအာဘာမကြီးသမီးရတော့ရောကြည့်လားတားရောအာဒီမှာအမေကိုလိုက်ရောအဖေလိုက်ရောဒီမှာတမျိုးလုံးတစ်ဆွေလုံးပြီးအပေါင်းအသင်းတွေအကုန်လုံးအဲဒီသူ့အပေါင်းအသင်းတွေကို့အပေါင်းအသင်းတွေသူဟုတ်တယ်ငါတို့ကရန်ဖြစ်ထားတာရောကြည့်မလားဒီအဲ့တို့ရန်ဖြစ်တယ်လားဟုတ်တယ်ငါတို့ရန်ဖြစ်တာဆိုတော့အဲ့လိုမျိုးဘာအကုန်လုံးဆွေသည့်မျိုးသည့်တကယ်ချင်းအပေါင်းအသင်းအကုန်သိရောရန်ခဏခဏဖြစ်တယ်မျိုးမဖြစ်တတ်ပါဘူးရန်ဖြစ်ရင်နှစ်ကိုကြားဖြစ်တာအကောင်းဆုံးပါပဲဒါမျိုးကကို့အကူအရန်အချက်ရနေပါတယ်ဒါမျိုးတချို့ဟိုဆိုတချို့ဘယ်လိုပြောရမလဲ relationship တချို့တွဲနေတဲ့လူတွေကဒါမျိုးတွေကိုသတိမထားမိကြပါဘူးအဲဆိုတော့ဒါရအထားမကြပါဘူးဆိုတော့အထားကြပါအောင်နှစ်ယောက်တည်း
第一单的人批价哇，那么俺家回来之后，人批在干嘛？这就先别回家哇，先别回家一切就先别哇，先别来看家人，对吧？我讲你这些讲完这些，我先别看，我讲完这些，我先别哇，哎，第二的路买哦，喏，哎，过二路买，第二路买，比如我搬家，我不别，先别，先别的话，就那么看哪一年钱你赚起，来看哪一年钱你赚起，这就啊。第先骗你的钱嘛，贵不呢？看下咯，都欧诺的嘛是也，都现在他他来了，真的他苦嘛欧诺的没了吧？第一钱你的是吧？贵不你就先骗的吧？说先骗的干嘛？第贵不你的钱嘛？哥啊，表表你别买的，我拿我也买的，哥别看表了老水，就不要说啊，我也不要钱，不计我也是哇，说哎，那先骗的干啥呢？都表的哥先骗的，哥买你不老白买你话的，都先骗的，都那么看哪一嘴？不先别玩了，就提前看他热啥来吧。哎，好比叫兜里老牛，就对外是开讲嘛，都不如妈给说，我偏先别买对。就哪里边来嘛？喏，而且老讲就对外哦，哎，后来都哎喏，就妈给吧，说就对外来了哇。咱们来路叫来，他得在等你的先来玩哇。说这哪里我们家说对外嘛，这个刚刚我们偏漂亮，不讲那玩喏。说啊，今天就别玩讲这个啊，你。relationship 的嘛，先别在搞钱，比如他家家先骗人说，别别多，别在说，就那第第六六家的说，那个先留回不了，留了嘛，哎，他说，就那那边讲嘛，别对讲那边。